မင်္ဂလာပါဒီနေ့ကတော့ကျဲအိမ်မှာအုန်းနုခဆွဲချက်စားပါမယ်အင်းဆုံးပိတ်စိမ့်နှုတ်အေးဖြောင်းမယ်ဒီထက်ပြီးတော့ကျဲရဲ့ထိဝင်မယ်ကျောင်းကျိုးတော့ကျုပ်ပြထားတယ်ကတပဲစိမ့်မို့ရေဖြောပြီးတော့ပွက်တက်တည်ရမယ်ကျုံနေတဲ့အချိန်တော့တောက်ရှောက်မှွေပြရတာပေါ့နော်အောက်မှာမကက်အောင်လို့ပွက်ပြီဆိုလို့ရှိရင်အထည်ကိုကြက်သားထည့်မယ်ဒါကြက်သားတော့ဟိုရကချက်ထားတဲ့ကြက်သားပေါ့နော်စားထည့်မယ်ပြီးရင်တခြားထည့်မယ်ပွက်ပြီဆိုလို့ရှိရင်အုံနှုတ်ထည့်မယ်အုံနှုတ်ကနည်းနည်းခဲချင်ဖတ်ပြီးပြန်ဒီချက်တွေရအိတ်လားပပီဇရရှိရင်ဦးနှခဆရပါဘီကျတော့ကျသားကိုမချီတော့အတုံးလိုက်ပဲစားတော့မယ်ပြီးရင်ခဆွဲပြုတ်မယ ကျဲဦးထဲမဲ့ပြီးရင်နည်းနည်းမင်းထဲမဲ့ပြီးရင်ကျက်တမ်းများပြချက်တော့ဒီပိုင်းမြညာနေပါပြီးရင်ရတိမုတ်ထဲမဲ့ဆက်ကြပါဦး。真是的嘞。จะตาอยู่นูยอตาหนูยออยู่บ้านตัวนี้มีมาเลยတို့လည်းပါအောင哦莫啊其实是他的上面的我陪你把这钱补光了。嗯，是啥的？
မဆက်တာนั่นน่ะมันมีอะไรซะก่อนอืม